မြို့သားညညွေဆိုရာကာကွယ်ရေးဝန်ကြီးဌာနကတိုင်းနယ်ပြည်နယ်ရှိတော်လှန်ရေးတပ်ရင်းတွေစီကို drone စင်400ကျော်ပို့ဆောင်ထားပြီးရှေ့တန်းစစ်မြေပြင်မှာတိုက်ပွဲဝင်နေပြီဖြစ်တယ်လို့ဩဂုတ်လ23ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ရှေ့တန်းစစ်မြေပြင်တွေမှာထောက်လန်းရေးတိုက်ခိုက်ရေးနဲ့ဝါဒဖြန့်ချီရေးတာဝန်တွေကိုလှုပ်ဆောင်နိုင်ရတဲ့အတွက်ပြည်သူ့ကာကွယ်ရေးတပ် PDF တပ်ရင်းတွေထံ drone စင်400ကျော်ကိုဖြန့်ကျက်ပေးပို့ထားတယ်လို့ဆိုပါတယ်။ပြည်သူလူထုရဲ့တော်လှန်ရေးရမုံငွေတွေကိုစုစည်းပြီးတိုင်းနယ်ပြည်နယ်တည်တည်ကို drone စင်400ကျော်ဖြန့်ကျက်ပို့ဆောင်ထားတာဖြစ်ပြီးအဲ့ဒီ drone တွေဟာစစ်ကောင်စီတပ်သားတွေကိုစိတ်တက်ရေးရာရချင်းချောက်တိုက်ပွဲဝင်နေတဲ့ PDF drone တွေဖြစ်တယ်လို့ NUG ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါဗျာ။